Communication models video link ပြထားတယ်ဒီဗီဒီယိုကဆရာရဲ့ဗီဒီယိုတော့မဟုတ်အဲ့မှာဆရာမတယောက်နော်သူစကားပြောနေလိမ့်မယ်အင်္ဂလိပ်လို့နော်အဲ့လိုက်နားထောင်ပြီးတော့နော်လိုက်လို့မယ်ဆိုတော့လေကိုအင်္ဂလိပ်အတွက်လဲထောက်ကူဖြစ်မှာပါနော်အင်္ဂလိပ်လစနင်းစကိလ်ပဲဖြစ်ဖြစ်ပါနော်အန်ဒါစတန်ဒင်းကွန်ဖရန့်ရှင်ပဲဖြစ်ဖြစ်ထောက်ကူဖြစ်မယ်ထင်ပါတယ်ဆရာတော့ဒီမှာ link လေးရှိတယ်ဒီလင့်ကတော့အဲဒီဆရာမပြောရတဲ့ဟာတွေကိုဆရာကPowerPoint ပုံစံမျိုးနဲ့ပြန်ပြီးတော့စီထားရနော်အဲအားလေးကိုတို့အတူလေ့လာအောင်နော်ခက်မြန်မြန်လေးပဲလေ့လာလိုက်မယ်တချို့ကြော်လိုက်မယ်အားလာပြီးလို့ရှိရင်နောက်ထပ် PowerPoint တွေရှိသေးတယ်ဖြစ်နိုင်ဒီနေ့အားလုံးပြီးစေချင်နော်ပြီးချင်တယ်ဟုတ်လားဟောဘီ communication model တဲ့နော်အဲ့တော့ communication ဆိုတာပါလေရင်ပြောအောင်နော်တော်တာပဲမြင်ရမှာတင်တယ်တော်တာကြမကြားလို့ပြောလို့မရနော် What is communication? Communication Model Communication model Communication model ကွန်မြူနီကေးရှင်းနဲ့ပတ်သက်တဲ့ပုံစံမျိုးလေးအရာတစ်ခုခုရှင်းပြမယ်ဆိုရင်ဒီခါလေးကျရင်ဥမာတို့လူနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကွန်ပျူတာနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကွန်ပျူတာရဲ့တိစောက်ပုံနော်ကွန်ပျူတာအလုပ်လုပ်ပုံကိုတို့ရှင်းပြမယ်ဆိုရင်ကွန်ပျူတာကြီးကိုဖွင့်ပြီးတော့ရှင်းပြတာထက်နော်သူ့ရဲ့ပုံစံငယ်လေးနော်ဟိုလာပုံချမ်းလေးနဲ့ဆွဲပြီးတော့ နော်လောက်ပြတာပြပို့ပြီးတော့လွယ်မယ်ထင်တယ်နော်အဲ့တော့communication ကိုတို့လေ့လာတဲ့အခါမှာလည်းသူရဲ့ အဲ့တော့communicate လုပ်တာကလွယ်ပါတယ်လို့လားအဲ့လောက်ကြီးလည်းမလွယ်ဘူးเนาะဘာဖြစ်လို့လဲအခုထည့်တီတယောက်နဲ့တယောက် miscommunication communication effectively highballs and weaver yes communication any process in which people through the use of symbols verbally and or non-verbally consciously or not consciously, intentionally or unintentionally, generate meanings within and across various contexts, cultures, channels, and media. The definition is that, no? The process is the same, no? Hey, ma, Ludia, but it's the body of the child, symbols, Tomudi, Hinidari, no? Verbally, no wapin, non-verbally, no mapare in it, no mapare, thing rari, canine, consciously, suravale, titi in it, no? Unconsciously, dama not consciously, dama divene, intentionally, janue bido, unintentionally, janue mumishibene, papitale, generic meanings. နဲ့အတိတ်ပဲတခုခုကိုသူကဖြစ်စေတယ်ပြီးွားရကမှာအဲ့နဲ့အတိတ်ပဲကဘာဖြစ်လဲအခြေအနေပေါ်မူတည်ပြီးတော့
culture, yinje ku mo mu ti bi lo, no? Channels wa ba le tu dia ho sia Dr. Horst Müller le pyo ne, no? Channels ala si sin twa de ya media ja kan ya ka ni de sin no de ba du si yak wa le so yin da ga communication phit de no communication do che pya na go no ma ti be ne daw ma communicate low phit twa nai de so ro ba dai be nya le no ma chan ywe be ne le a di a dai be de khu khu ga no phit paw bi lo tin nya si yak wa nai de so ro ba dai be le ไอ้ นี่ แหละหลูเดียวก็ communicate ลงไหนล่ะแม้แต่ชินาจีอ่ะไอ้เปลี่ยวนี่แหละก็นิดไฉ่ไปแล้วไอ้เปลี่ยวนี่แหละหลูเดียว communicate ลงไหนล่ะไม่ลงไหนรู้ไอ้นี่แหละตัวกันอ๋อตีนี่แหละหลูหมดเลยไอ้แต่หลูเลย communicate ไม่ลงไหนปุ๊เนาะไอ้แม่เต็มมาล่ะแหละ ဟိုဒီဆိုကြပါဆိုဒီလူတယောက်ကအိတ်နေတယ်ပါနစ်နစ်ချက်ချက်အိတ်ပျော်နေတယ်ကိုကသူ့ကိုကြည့်နေတယ်ဆိုတာသူမသိဘူးเนาะဒါမဲ့သူကထွေးထွက်နေတယ်ဆိုရင်တနည်းအားဖြင့်သူကတို့တနည်းအားဖြင့်ဘယ်လိုလဲ ตาเราอยู่ไอ้ตาได้ซัวดิเนาะมีนี่แหละหลุดออกทุกคอมมิวนิเคทลงได้อ่ะอ่ะหลุดออกอ่ะอัตแท้สิดีล่ะไม่สิดอกล่ะสรุปว่าทุกคนลงตัดซันเลยตะชู่มีนี้เลยเนี่ยตัดมีไปพี่ป่ะเนาะเม็ดลงโหมีอเล้นเนี่ยโทจิอ่ะเนาะอ่ะบาด้วยเลยติล่ะก็เราอยู่ชินเนี่ยมาตุยอยู่แล้วมั้งล่ะนี้ลงโหอะล่ะ ตัดมีเนี่ยตะทูเลยเนี่ยมาด้วยเม็ดลงมาอเลนผุป้อဆိုတဲ့အရှိပဲเนาะသူကအလင်းဝင်လာများလို့ရှင်သူကကြုံသွားတယ်အလင်းနဲလို့လို့ရှင်ကြေပါเนาะအဲ့တော့မီးเนี่ยตะทูလို့ရှင်အလင်းကဝင်လာများလို့လို့ရှင်သူကကြုံသွားတယ်ကြုံသွားတယ်ဆိုရင်ဒီတော့မသိသေးဘူးเนาะတမျက်စီကအလုပ်လုပ်နေသေးဘူးအဲ့လိုသိနိုင်တယ်เนาะအဲ့တော့အဲ့လိုဖြစ်မျိုးကတော့ဆန်သားလေတာကတော့ not consciously ပေါ့ not communicate โอเคเออเยจีดาบาดิเลยไอ้แท้มาอารมณ์โหลတော့เยจีပါเนาะဒါမဲ့တို့ context เนาะခါတိုင်းမတော်မစဉ်းစားမိတဲ့ဟာဖြစ်ကောင်းဖြစ်မယ်เนาะအခြေအနေပေါ်မူတည်ပြီးတော့เนาะတို့အနေအထိပဲဖွင့်တတ်ဖို့လိုတယ်เนาะကျန်းစာကိုတို့အနေအထိပဲဖွင့်တဲ့အခါမှာ context ကိုလည်းကြည့်တတ်ဖို့လိုတယ် culture ကိုလည်းကြည့်တတ်ဖို့လိုတယ်เนาะဥမာဖြစ်တော့က now tu ye ami ko tu ami ga ai ma ba phit le so lo let tat pwe ma now sapi yi kong ma le now mu de sapi lo ma hoh ba no sapi yi kong ma lo ai ma a swin myo le taw le ai let tat de lu le ga ai ba tu ba ku ni chin le phit taw si la bi lo pya pya de kha ma no phit taw blo pyan phi le a che mai ma na tin di nga ni be lo tat sain le ni ဒီကံမှာဆက်ပြောပါသေးတယ်ဆက်ပြောတာကတော့တိတ်မဆိုးပါဘူးเนาะဒါပေမဲ့အရှိပိုင်းပြောတဲ့ဟာကအခုခေတ်အခုယဉ်ကျေးမှုနဲ့ဆိုရင်ဟာအမေကတော့အမေလို့မခေါ်ဘူးเนาะအားလားရိုင်းနေထင်ကောင်းထင်နေမယ်ဒါပေမဲ့အိတ်ခေတ်ကအချင်းမိန်းမဆိုတာကနော်သူမြန်မာလူတော့ပဲပြောမယ်သူ့ဘာသာစကားနဲ့သူပြောတာပေါ့เนาะအဲ့ဒါကယဉ်ကျေးတဲ့အတုံးတန်းဖြစ်တယ်အဲ့တော့သူက ကျင်းချင်းမှုနဲ့ဆက်နွယ်ပြီးတော့လဲနော်အနေနဲ့ပဲဖွင့်လို့လေကွန်တက်စ်နဲ့ပတ်သက်ပြီးတော့လဲအချင်းနေတဘောကြည့်ပြီးတော့လဲအနေနဲ့တိတ်ပဲဖွင့်တတ်ဖို့လိုတယ်နော်ဥမာကောင်းလေးတယောက်နဲ့ကောင်းမလေးတယောက်ကဘတ်စကားပေါ်မှာထိုင်ကုန်တစ်လုံးမှာပဲထိုင်နေတယ်ဆိုရင်သူတို့နှစ်ယောက်ကချစ်သူလို့ပြောမလား ဟုတ်ကဲ့နေရာကဒီကကထိုင်နေတဲ့နော်ခုံကလည်းဆိုကြပါစို့တိတ်မကျဲဘူးနော်ဟာလာအဲ့တော့ဘေးချင်းထိနေတယ်ဆိုရင်ရောအဲဒီနေရာကတော့ချစ်သူတွေပဲဖြစ်မယ်လို့ပဲကောက်ချက်ချလိုက်မလား
do follow up me. Context of GM, no? A la punch and Emma, condensi, coma, a congregate on a comali, Java beaching, cut be tiny days in a dagger with the new. No, do you, Luana? Bus car on my swindle. So Java do the Chania, they call me a pini, no? So not do chitching, culture chalo me out, no? Hello, context, gule, chitabuale, yiji, no? Have you communication model with GR? Communication model look like the Kama. No? Communication model at the Kumagara Shide, Itama. No? Do they have a shime? No? A sender. The message of Puria Lushime, a receiver. Message to Lekayashi Lushime, a channel across which message travel. Message season doare lanjang shime lanjang le ve ba la pyan lai me channel no pye yin kuna byo de context no ache ni setting eh a la de ko tu tet twet pi do sin la bu lo no a lo do communicate lout de a kha dai ba shi me sending and receiving no po ni da shi me lak khan ni da shi ni lai me coding and decoding coding so ra ga message to code ni ne piang lai da no decode jaro yau la de no code go do ga message ni ne pian piang da no u ma pu lai da su ga no do khan sa de ai khan sa che go do ga tacha lu go hala pi chin de so yin ai pu de so de khan sa che message a date be go do sa long ne be phit phit no hala ye de sa ne be phit phit Pazagani, pure at the name of Pipi, no, Zagan, every Pipi do. Colo like it, no? Colo like, coding low like day, co pip down like day, a cogu, booby like day. Cogu, look at Yashi de Duga, Uma Mimazagan, I let it loose, not to go up him. A coli yala de Gadua, a debe, Pipi and your message, Pipi and your Juliare. Damn it, Colo. Tale a kajaro, Nemazagas, we have other, no? Nemazagam, Matate Lutian in Negaro. Did you have a girl in the deep, no? Got decolo lumia, Tuma. Not decolo nine, Ella, any language scale machine, no? Ero, a lube, language scale she owned, or Nemazagata, or Sama Pata Boozing, do. ปูไล่ตาဆိုတော့စာအဒီပဲကိုစာနဲ့ရေးလိုက်မယ်ဆိုရင်သူကပါဇက်နဲ့ပြောရင်တော့နားလည်နိုင်မယ်เนาะစာနဲ့ပြောရင်တော့သူပြန်ပြီးတော့ဒီကုတ်မလုပ်နိုင်ဘူးအဲ့လိုလဲဖြစ်နိုင်เนาะအဲ့တော့ဒီမှာကြည့်အောင် Sayo Bama Jime Zeno Le, Chanel at the Mukema. Hobby sending Lupure Kama, the Kali Jai, Zaga Pure Luga Be, message of Pony Ram Hobu, the message of Junior Lugale, Tumale message Puzia Shita, no? Uma Tiahoni de Lujaga, no? Tiahosa Tiaga Tiahoni de Preta Diga, no, Tubadu. Our time needed. Tiny Bimele, Eddie Prater, the other message he put at dinner. Alla message blue pool, a tabby's gabby or a lamp hole, no? Alla message blue pool, Nanny. Uma, Stiahose, a pure hagu, through the bojare, gone in it. So in that message, them you be. Diahose, or did we annihilate it, no? မဟုတ်ဘဲနဲ့တခြားချင်းနေမှာကိုပြောလိုက်တဲ့အရာတခုကိုအကြောင်းကြောင်းသားတွေကနားမလည်ဘူးဆိုရင်သူတို့မျက်နာမှာပေါ်ရင်တက်တယ်နော်သူစဉ်းစားတယ်စိတ်ဆန်းမှာရှုပ်ထွေးတယ်နော်အဲ့ဒါမျိုးတွေဖြစ်တတ်တယ်ဒါမှမဟုတ်ဒီကလေးကျရင်အကြောင်းကြောင်းသားတွေအိမ်ငိုင်းနေတယ်ဆိုလဲအဲ့ဒါလည်း message ပဲအဲ့တော့နောက်တစ်ခါလေးကြာရင်receive လုပ်တဲ့လူကလည်း message ပို့နိုင်တယ်နော်။အပြီး coding and coding ဒါကတော့ပြောတော့ပါဘူး coding decoding နော်။အပြီးနောက်တစ်ခု verbal and non-verbal communication verbal ဆိုတာနှုတ်အဖြစ်ပြောတာ
non-verbal ဆိုတာကတော့နှုတ်အပြင်မဟုတ်တဲ့ communication မျိုးနော်ကဲဘယ်ဟာကပိုအရေးကြီးလဲဘယ်ဟာအရေးကြီးလဲအားကြီးကြည့်အောင်နော်အဲ့များသောအားဖြင့် message တော်တော်များများက word ကိုသုံးပြီးနော်အဲ့တော့သူ communication များစုကစကားနဲ့ communicate လုပ်တယ်လို့ထင်အောင်ထင်လိုက်နော်ဟုတ်ပါလေဒါပေမဲ့ communication အားလုံးရဲ့93%ခန့်လုံးက non verbal ဖြစ်နေတယ်နော်ဒါတော့ဒီ Albert Moravian နော်သူရဲ့စာအုပ်ထဲမှာပြောထားတာဖြစ်တယ်အဲ့တော့စကားလုံးနေဆိုတာက communication ရဲ့အစိပ်ပိုင်းတစ်ခုမြတာဖြစ်တယ်အဲ့တော့ verbal မဟုတ်တဲ့ communication language တွေကလည်းအရေးကြီးတယ်နော်ဥပမာလူတစ်ယောက်ကဆိုကြပါစို့ရဲကလူတယောက်ကိုဆစ်ဆီးတယ်ဆိုရင်သူပြောတဲ့အရာအလုံးကိုပဲအမှန်လို့ယူလို့ရပါမလား verbal တွေကိုပဲအမှန်လို့ယူလို့ပါမလားမရနိုင်ဘူးနော်ဟာလာကာလေးချင်အကြောင်းလူကြောင်းသားတွေစနေဆရာသမားတွေနော်ဒီခုမှအင်စာမလုပ်လာဘူးဆိုရင်ဆရာသမားတွေမေးမယ်နော်ဘာလို့မလုပ်လာဘူးလဲဆိုရင်ဟောဟွာဖြစ်လို့ဒီဟာဖြစ်လို့သူတို့နော်ចောင်းចောင်းလာတွေကလည်းအចောင်းပြကြရလဲအများကြီးရှိတာကိုနော်သူတို့တခွီတူပြောမှာပေါ့ကွာနော်အဲ့တော့ဆရာအနေနဲ့အော်ဟုတ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်နော်နဲ့အားလုံးကိုလက်ခံလိုက်ရင်ဒါအမှန်လို့ယူဆလို့ရလားအဲယူဆလို့ရတဲ့ចောင်းចောင်းလာတချို့ရှိမှာပေါ့ကွာနော်ဒါပေမဲ့ဒီចောင်းလာတယောက်ကပြောတာပြောနေတယ်ဒါပေမဲ့သူအမှန်ပြောနေသလားလိမ်ပြီးပြောနေသလားဆိုတာသူ့ရဲ့အမှုရာမှာပေါ်တက်တယ်နော်ဟလာလူတယောက်ကသူပြောတဲ့စကားကအမှန်လားမှားနေလားဆိုတဲ့ဟာကသူပြောတဲ့ဟာကတော့သူကတော့အမှန်လို့ယုံစီချင်တာပေါ့နော်ဒါပေမဲ့သူ့ရဲ့အမှုရာကတော့ဆန့်ကျင်ဘက်အမှုရာပြအရာကြီးရှိတတ်တယ်နော်အဲတော့ non verbal communication ကလည်းအရေးကြီးတယ်နော်ဒီကလေးကျရင် non verbal communication ပို့ပြီးတော့အမှန်ဖြစ်တတ်တယ်နော် verbal ထက်သူဖြင့်ဒီပြစ်မှုတွေပါလေအခြေအနေမျိုးမှာပေါ့နော် okay symbols နဲ့ပတ်သက်ပြီးတော့ကြည့်အောင်ကဲတို့ရဲ့ပြောတဲ့စကားတွေနော်စကားလုံးတွေကလည်း symbols တွေဖြစ်တယ်ဗျနော်ဟို words နော်စကားလုံးတွေဆိုရင်တော့ A B C D เนาะအဲ့ဒါတွေကပုံဆောင်မှုတွေဖြစ်တယ်เนาะ A B C D အဲ့တလုံးချင်းကို letter လို့ခေါ်เนาะစာတော့မဟုတ်ဘူးเนาะအက္ခရာလို့ခေါ်เนาะအဲပြီးတော့အကမတို့ခေါင်းညင်တာတို့เนาะခေါင်းခါရာတို့ကိုခန္ဓာဒီလိုထိုင်နေနေဟိုဘက်တခုပြောတဲ့ခါရွှေ့လိုက်တာမျိုးเนาะအဲ့ဒါလည်းအတိတ်ပဲရှိနိုင်တယ်เนาะဒါပေမဲ့တခုပြောနေတဲ့ခြေတော့ကိုကျမ်းမြေနဲ့တောက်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 လုပ်နေတာမျိုးတွေနောက်ကနာမငြိမ်လို့နော်ဟာလာအဲ့တော့အဲ့ဒီအားတွေအားလုံးက non verbal communication တွေဖြစ်တယ်နော်ဒီမှာတို့သတိထားမယ့်ဟာကပါလေတို့အနေနဲ့ပုံဆောင်မှုတစ်ခုကိုတို့သုံးလိုက်တယ် message တစ်ခုကိုပို့ဖို့အတွက်နော်တို့အနေနဲ့ကတော့ဒီ message ကိုကောင်းကောင်းလေးရှင်းရှင်းလေးရှိနေပြီမယ်ဘာဖြစ်လဲဟိအခြားသောလူတယောက်နော်ကတော့တို့ပို့လိုက်တဲ့ပုံဆောင်မှုကိုကြည့်ပြီးတော့သူ့အတွက်ဘာအဓိပ္ပာယ်မှမရှိဘူးဖြစ်နိုင်တယ်ဒါမှမဟုတ်ဆက်ညီပဲအတွေ့လည်းဖြစ်နိုင်တယ်နော်ဥပမာအင်္ဂလိပ်စကားပြောတယ် Spanish နားမလဲလူတယောက် Spanish လို့တော့ပြောမယ်ဆိုရင်ကိုကတော့ကိုပြောတဲ့အရတော့ကိုသိတာပေါ့အဓိပ္ပာယ်ကြီးနော်ဒါပေမဲ့ဟိုဘက်လူကတော့ဘာတခုမှမသိနော်အဲလိုမျိုးလေးဖြစ်နိုင်တယ်တို့ခေါင်းငိမ့်တာပဲကြည့်အောင်နော်ခေါင်းငိမ့်တာဘာတိပဲလဲခေါင်းခါတာဘာတိပဲလဲအဲဒီမှာမေးစရာဆိုလို့တော်လာတယောက်တည်းရှိတယ်ကွာနော်ဘာလဲဆရာ screen မှာလည်းဒါဖွင့်ထားတာဆိုတော့တော်လာရေခေါင်းခါရင်ဘာတိပဲလဲခေါင်းခါရင်ညင်းတာလေနော်အဘိတော်ရာကပြောလိုက်ပြီးခေါင်းခါတာမဟုတ်ဘူးပေါ့နော်အဲ့လိုလားမဟုတ်ဘူးတဲ့နော်
ကလာကားတွေကြည့်ဘူးလားကြည့်ရနော်ခေါင်းခိုင်ပါလေပဲဟုတ်တယ်နော်အဲ့တော့ဒီမှာ communication มาเลยอ่าอีจีเนี่ยเนาะคัลเจอร์ก็อีจีเลยสอดุเนี่ยเนาะไอ้คําว่าบาดิผิดละไหนเลยกูก็กูนี่เนี่ยชี้นี่ล่ะเว้ยกูก็ပြောไล่ดิตะกะเลยเสียชาติ่นไล่ดิอ๋ออาจารย์ตานี่น้าละกูมีกว่าสวยกูใส่แท้มาจีนูปิติผิดเนี่ยนะดาแม้ตะเกะตะเกะมาတော့เจ้าเจ้าตานี่น้าไม่เลยรู้สว่าแล้วสิเนาะเออ အဲ့တော့မစ်ကွန်မြူနီကေးရှင်းဒါမှမဟုတ်နိုကွန်မြူနီကေးရှင်းကိုယ့်ရဲ့ ကိုပို့လိုက်တဲ့ message ကိုလက်ခံရရှိတဲ့သူကကိုရေရွယ်တဲ့အတိတ်ပဲအတိုင်းလက်ခံရရှိတယ်သဘောပေါက်တယ်ဆိုရင်တော့ဒီ communication ကပါလေအောင်မြင်တဲ့တိအောင်မှုရှိတဲ့ communication ဖြစ်တယ်နော်ဟာလာအဲ့တော့ဘာလိုရလဲဟိကိုအသုံးပြုတဲ့ symbols ကို sender နော် အဲ့တော့စောစောတုန်းကကလာကားမှာခေါင်းခါလာကနော်သူကမသိဘူးခေါင်းခါလို့ရှင်နိုးလို့ပဲသူအလာကိုပဲသိတယ်ဆိုရင်တော့ဩခေါင်းခါနေတယ်သူကတော့မကြိုက်ဘူးလို့ထင်တယ်နော်မဟုတ်ဘူးလို့ထင်အောင်ထင်တယ်အဲ့ဒါကအဲ့ဒီခါကျရင်ဘာဖြစ်သွားမလဲအတိတ်ပဲတည်းကပြောင်းပြန်နေဖြစ်သွားလိမ့်မယ်နော်ကဲဒီမှာကိုတကူပြောလိုက်တယ်ပြောလိုက်တဲ့စကားကဘာဖြစ်လဲတခြားလူတယောက်ကို ဖြစ်သွားစေလေကိုကဟိုးစားအင်နိုဆန့်အင်နိုဆန့်နော်ဘာမှနော်ဘာဒုက္ခမှကြံရတာမရှိဘူးဘာမကောင်းမှုမှကြံရတာမရှိပဲနဲ့ပြောလိုက်တဲ့ဟာတစ်ခုကဟိုအဲ့ဒီ เนาะเออดูคณะคณะจုံတွေ့ရပါတယ်ดูဒီတွေ့လို့ပေါ်ဆောင်ပဲအချင်းချင်းပါလဲเนาะจုံတွေ့ရတယ်โอเคดูမတော်တကယ်ချင်းချင်းလဲจုံတွေ့ရလိမ့်မယ်အဲ့လို အတေချာနားလည်ဖို့လိုရယ်เนาะ now ရတယ်မှန်တယ်မြတ်နော်noise လို့ခေါ်တယ်နော်အဲ့တော့ဘာဖြစ်နိုင်လဲဆူညာတန်ကြောင့်လည်းဖြစ်နိုင်တယ်ဆူညာတန်မဟုတ်ဘဲနဲ့တခြားကိစ္စတွေကြောင့်လည်းဖြစ်နိုင်တယ်နော်ဟာလာအဲ့တော့အဲဒီစီစရာလည်းဟုတ်မလားတော့မသိဘူးနော်တခါကျတော့တရားဟောဆရာတယောက်ကဘာဖြစ်လဲတရားဟောနေလေ သူစီမင်းပေါ်မှာသူစီမင်းပေါ်မှာသူပြေးနာမှာဟယ်လ်ပါနေရောက်ရှိတယ်เนาะအဲ့တော့သူကဟိုတယောက်ကအိပ်ပြော်နေတယ်ဆိုတာမသိဘူးเนาะအဲ့တော့သူကတရားဟောအားရပါးဟောဟောဟောနေเนาะဟာလာဟုတ်တယ်မဟုတ်လားဆိုပြီးတော့အေးနေရောက်တရားတယောက်ကိုနာမည်ခေါ်ပြီးတော့မေးလိုက်တယ်เนาะဟိုလူကအိပ်ပြော်နေတာထလာပြီးတော့အေးပါလဲဆိုတော့နောက်တော့တရားဟောဆရာမေးတာတမျိုးเนาะ သူကပါထပြောလဲစီဝေးပိတ်ဖို့ရန်တခြင်းနံပါတ် blah blah ဆိုပြီးတော့နော်
miscommunication ba no ke di ma chi ya ngwa aku background ga blo phit twa le a pya yang yoyo kuna lo ma lo no background ga a set pyaot de ne no tin ya pin da ga noise ko paung saung la phit de di ma noise ko communication neighbor ma tou myu khwe da le no external noise internal noise ne semantic noise ro tou myu shi no pin assignment le lo bo shi ba le external noise ဆိုတာ ပါလေ external အဓိပ္ပာယ် က UU ပြန် မယ် ဆိုရင် အပြင် ပါ လာ တာ ပေါ့ နော် internal က အတွင်း က နေ လာ တာ semantic ကျတော့ ဘာ နဲ့ ဆိုင် တာ လဲ words နဲ့ ဆိုင် တယ် နော် ဘာသာ စကား စကား နဲ့ ဆိုင် တယ် စကားလုံး နဲ့ ဆိုင် တယ် ဟုတ်ပြီ external က ပါ လေ noises in the environment outside of the communicators these communicate လုပ် နေ တဲ့ လူ နော် sender receiver ရဲ့ အပြင် ပါ က နေ လာ တဲ့ အရာ ဖြစ် တယ် paper winching ga ni la de ya phit de internal ja ba le thoughts ideas feelings going through our heads ko gao ne ma shi de sin ga de ya de no idea de sait khan sa chat de no a de ga noise phit nai de no u ma ko ga thi paot de be phit phit no အမိပါတွေက iPhone ဝယ်ပေးတယ်ပဲဖြစ်ဖြစ်နော်ဒီနေ့ပဲဝယ်ပေးလိုက်တယ်နော်ဝယ်ပေးပြီးရတဲ့အခါမှာဘာဖြစ်လဲအခုဆရာရဲ့ PowerPoint အတန်းလာတက်တယ်ဆိုကြပါစို့အဲ့ကမှာစိတ်ကပဲရောက်နေလိမ့်မယ် iPhone မီးလုံးဝမီးပါလေနော်အာဆရာပြောတာဟုတ်လိုက်တာနော် internal noise အာစိတ်မလားဆရာကြီးနော်အဲ့လိုဖြစ်မလားဒါမှမဟုတ်ဘာဖြစ်မလဲစိတ်က iPhone မှာပဲရောက်နေလိမ့်မယ် iPhone နဲ့ငါတပ်ပုံလိုက်ရိုက်မယ်ကွာဗီဒီယိုရိုက်မယ်ကွာနော်စာချင်းအာ iPhone နဲ့ဘာလုပ်မယ်ဘာလုပ်မယ်ဆိုတော့ဆရာပြောတဲ့အရာတွေနော်မတော်တလောက်တလေတော့ဟာလာခေါင်းထဲဝင်သွားမယ်ဒါပေမဲ့ပြောသမျှဟာတွေကမဝင်ဘူးနော်အဲ့တော့အဲ့ဒီသူ့ရဲ့စိတ်ခံစားချက်တွေသူ့ရဲ့အတွေးတွေကတခြားရောက်နေတဲ့အခါကျတော့ message ကိုအပြည့်အဝလက်ခံရရှိဖို့အတွက်ကအဲ့ဒီအတွေးတွေကအဟံသာဖြစ်နေနော်ဟာလာအဟံသာဖြစ်တဲ့အရာတွေဖြစ်သွားတယ်အဲ့ဒါတော့အဲ့တော့သူ့ကို noise လို့ခေါ်တယ်နော်ဟောဒီ semantic ကြတော့ဗာလဲ words နဲ့ sign တယ် reactions both outward and inward နော်သူဥမာလူတယောက်ကတခြားလူတယောက်ကို interview လုပ်နေတယ် interview လုပ်နေရင်လည်းသူကစကားလုံးတစ်လုံးကိုသုံးမိသွားတယ်အဲ့စကားလုံးကိုသုံးတာနဲ့အဲ့လူကအဲ့စကလုံးကိုတခြားအချိန်တုန်းကကြုံခဲ့ဘူးလေနော်ကြုံခဲ့တဲ့ခါကျတော့သူ့ရဲ့စိတ်ခံစားချက်သူ့ကိုစိတ်ဆိုးစေခဲ့တယ်ဆိုကြပါစို့နော်အဲ့စကလုံးကဒီမှာသူ့ကိုစိတ်ဆိုးဖို့စိတ်ဆိုးဖို့ရည်ရွယ်ပြီးတော့ပြောတာလည်းမဟုတ်ဘူးဟာလာဘာအကြောင်းအကြောင်းမှအဲ့စကလုံးကိုတုံးရင်သူကဘယ်လိုခံစားရလဲလည်းမသိဘူးမသိဘဲနဲ့နော်အင်တာဗျူးလုပ်နေနေအဲ့စကလုံးပါသွားတယ်ဆိုကြပါစို့နော်အဲ့ခါမှာဘာဖြစ်သွားမလဲအဲ့ဒီနော်အဲ့စကလုံးကြောင့်စိတ်နာဘူးတဲ့လူစိတ်ဆိုးတဲ့စိတ်ဆိုးဘူးတဲ့လူကဘာဖြစ်မလဲအဲ့စကလုံးပြန်ကြားတဲ့ခါမှာသူမာ reaction ဖြစ်ပေါ်လာတတ်တယ်နော်ပြင်ပမှာတကယ်ကောင်တခါလေးပြင်ပမှာမပေါ်ဘဲနဲ့စိတ်ထဲမှာပဲသူထိန်းပြီးတော့နော် reaction ဖြစ်လာတာမျိုးလည်းဖြစ်နိုင်တယ်အဲ့အဲ့လို reaction မျိုးတွေဖြစ်လာလို့ရှိရင်လည်းဘာဖြစ်တယ်လဲဒီ communication မှာနော်နောက်ရှက်ဖြစ်စေတဲ့ message တွေကောင်းကောင်းမွန်မွန်ပို့ဖို့လက်ခံရရှိဖို့ကအဟံတာဖြစ်နိုင်တယ်နော်အဲ့တော့ဒါကိုပဲသူကဒီမှာတက်ပြီးရှင်းပြတာလေဟောဒါကိုတော့သူတက်မပြောတော့ဘူးအဲ example လေးတော့ပြောအောင်ကွာ external noise ဆရာဒီမှာစာသင်ရင်းနဲ့တခါလေးဘာဖြစ်လဲအဲဒိန်းနောင်ရင်ဖြတ်သွားတယ်ဒိန်းနောင်နေရာဆရာတဲ့အတန်ကျေတော့ဆရာအရှုံးပေးရနော်အဲ့ခါမှာဆရာကဆက်ပြီးပြောနေလဲဘာဖြစ်မလဲကျောင်းသူကျောင်းသားတွေဒိန်းတောင်းတမ်းပဲပူချားနေတယ်အဲ့ဒါဆိုရင်တော့ဆရာပြောလိုက်တဲ့ message ကိုမရနိုင်ဘူးဆိုရင်ဒါက external noise နော်ဒါအတန်ဟုတ်တယ်နော်ဒါပေမဲ့ external noise ပြောလိုက်လို့ရှိရင်အတန်ကြီးပဲမဟုတ်ဘူးနော်ဘယ်လိုမျိုးဖြစ်နိုင်လေးလဲ external noise ဥမာတို့နော်ရာသီဥတုတအားပူနေတဲ့အချိန်မှာကျောင်းသားတက်တယ်ဆိုရင်ဘာဖြစ်လဲချွေးတွေတက်တပြိုင်ပိုင်ကြနော်အဲ့ခါမှာရာသီဥတုတံကလည်း
ပြင်လိုက်တာเนาะအဲ့ခါမှာအဲ့ဒီဘေးပတ်ဝန်းကျင်အပူဒဏ်ကနွိုင်းစ်ဖြစ်သွားနိုင်တယ်เนาะဟုတ်လားဒါမှမဟုတ်ချင်းနေလိုက်ကြိုက်တယ်ဟေးချင်းကလည်းတူဝီဝီနဲ့လိုက်ကြိုက်တယ်ကိုကအချင်းဟုတ်ဟုတ်ပြီလာပြီကြိုက်နေပြီငါရိုက်တော့မယ်เนาะအဲအမျိုးတွေစိတ်ကအဲ့ရောက်ဝိုင်းလဲပဲဖြစ်သွားလဲဒါလည်းနောက်ဆက်ပြီးတဲ့ဟာပဲเนาะဒါလည်း external noise ပဲเนาะအဲ့တော့အတန်ကြီးပဲမဟုတ်ပါဘူးinternal noise ကနပြောပြီးပြောပြီးလားဟဲ့example ပြောပြီးလားတို့ရဲ့အတွေးတွေเนาะပြောပြီးပါပြီ semantic noise ပြောပြီးသွားပြီတို့ရဲ့စကားတစ်ခုခုကြောင့်เนาะဟာလာတုံ့ပြန်မှုတစ်ခုခုစိတ်ခံစားမှုတစ်ခုဖြစ်ပြီးတော့တုံ့ပြန်မှုဖြစ်စေတဲ့ဟာမျိုးတွေဟောပြီးနောက်ဆုံး setting ဆိုတဲ့ဟာရယ်เนาะ context နဲ့ setting ရတယ်မှာလည်းနေနေတူပဲเนาะဟာလာအခြေအနေတွေပေါ့เนาะပေးပေါ့ဝင်ချင်းအခြေအနေတွေဟာလာအခုမှာဒီမှာကြည့်အောင်ဒီမှာဆရာမเนาะ video ထဲကတော့screenshot ရိုက်ထားတာသူစကားပြောနေတယ်နောက်ခံရပြောင်းမယ်ဆိုတော့သိအနောက်ရှက်မရှိဘူးဒါပေမဲ့ setting ကိုပြောင်းလိုက်မယ်เนาะ setting ကိုပြောင်းလိုက်မယ်အတန်မပါအောင်တော့အိတ်ထဲက dinosaur ယူကเนาะလှုပ်ရှားနေမယ်ဆိုရင် ပါဖြစ်မလဲဟဲ့အေးဆရာမရဲ့အတန်တို့ကြားမယ်သူ့ပုံလဲတွေ့နေလိမ့်မယ်ဒါပေမဲ့ background က dinosaur က အတန်မပါ ဘဲနဲ့ လှုပ်ရှားနေမယ်ဆိုရင်ပါဖြစ်မထင်လဲတို့မျက်စိက dinosaur စီရောက်သွားမယ် dinosaur ဘာလို့မှာလဲတို့လိုက်ကြည့်မယ်ဟာလာအဲအဲ့ခါမှာလဲဘာဖြစ်သွားလဲဒါလဲ noise တမျိုးဖြစ်သွားမှာနော်ဒါကတော့ setting ဟာလာဒီဖြစ်ပေါ်နေတဲ့အရာတွေပေါ့နော် အဲ့တော့တို့ visual ဆိုရအောင်ပြောအောင် visual တို့တခါလို့ပြီးွားရင်နော်ပုံနှစ်ပုံစီရှာခိုင်းတယ်ဟုတ်လားမမိသေးလားနော်ဟိုဆိုတာတိအောင်ရှိတဲ့ပုံနှစ်ပုံတိအောင်မရှိတဲ့ပုံနှစ်ပုံနော်အဲ့တော့ visual နဲ့ပတ်သက်ပြီးတော့လည်းတို့အနားလည်းဖို့လိုတယ်အာတို့ PowerPoint နေမှာ အဲ့ဒီ PowerPoint လုပ်တဲ့နေရာမှာတို့ပုံကြီးပဲသုံးတာလည်းမဟုတ်ဘူး sorry စာကြီးပဲသုံးတာလည်းမဟုတ်ဘူးစကားကြီးပဲပြောတာလည်းမဟုတ်ဘူးပုံနဲ့စကားကြီးပဲလုပ် sorry စကားနဲ့စာသားကြီးပဲလည်းမဟုတ်ဘူးเนาะတို့ပုံတွေလည်းထည့်ရတယ်เนาะပုံတွေထည့်တဲ့ခါလည်းအရေးကြီးတယ်เนาะတို့သုံးလိုက်တဲ့ပုံကအနောက်ရှက်ဖြစ်စင်နိုင်တဲ့အာမျိုးလည်းဖြစ်နိုင်တယ်ခုနကတော့ background တို့ပေါ့เนาะဟာလာပုံသုံးလိုက်မှပဲကိုဘာပြောနေတဲ့ဟာကိုပရိသတ်တွေစိတ်ဝင်စားတော့ဘူး အမျိုးလေးဖြစ်နိုင်တယ်เนาะအဲ့တော့တို့ visual ကိုလည်းမမကန်ကန်သုံးနိုင်ဖို့လိုတယ်เนาะအဲ့တော့တို့ရဲ့ communication model လေးနည်းနည်းပြန်ပြင်ရအောင်ကွာเนาะစောစောတော့က sender receiver နဲ့ပြီးသွားတယ်เนาะအခုကတော့ကြားထဲမှာပါပါလာတယ် visual aid ဆိုတာလေးပါလာเนาะ visual aid ကဘာဖြစ်ရမလဲကိုယ့်ရဲ့ message ကိုအထောက်အကူပေးတဲ့ဟာမျိုးဖြစ်ရမယ်เนาะ ဒီမက်ဆေ့ချ်ကိုအထောက်အကူပေးတဲ့အမျိုးဖြစ်နေရမယ်သူကပုံကိုသုံးတာမှပဲဒီပုံကဘာကြီးလဲမသိဘူးဆိုရယ်ပရိသတ်ကအဲ့လိုဖြစ်နေလို့ရှိရင်ဘာအတိတ်ပဲလဲမသိဘူးဟိုလိုလိုဒီလိုလိုဟိုအတိတ်ပဲလိုလိုဒီပိတ်အတိတ်ပဲလိုလိုဖြစ်နေတယ်ဆိုရင်ကိုအသုံးချတဲ့ပုံကအတိတ်မဟုတ်သေးဘူးဆိုရယ်အတိတ်ပဲပေါ့တယ်နော်ကိုကအဲ့ပုံကိုပဲပြန်ရှင်းပြနေသေးရတယ်ဆိုရင်လည်းမဟုတ်သေ
อ่ะตากูไม่ไปลูกกูก็ปုံปုံเนี่ยอธิบายกูเปลี่ยนชิ้นปะได้สิเนาะถ้าเรามันได้กูเนาะไอ้တော့นอกจากกูตรีถามเนาะตะคุชิดากูอ่ะ แกบีติงกันซาก็တော့ตะคู่เว้ปี้เลยกว่าเนาะจีอาราก็ดูนอกตะคู่ด้วยลงมะล่ะสุดတော့นอกตะคู่ด้วยกูတော့เฉยมาลောက်တော့กูเนาะแกบาบีบีเนเน่ซะပြောไล่กันก็มาทีเนี่ยฮะล่ะดูวิชวลุပြောไล่ลงชิงทีมาอี้จีเนี่ย 5 important element ชื่อ
visual ne patte pi lo di a che nga che ko tu na le tbo pa lo shin ko tong ne visual ri poun ni ga le ba phit mle ko ye message ko ala lu ye tbo pa na le bu a thaw ko phit lai me no ala ai the ma nga khu the ma ba ba le dot so ba le dot so ba le a set di no line so ba le yin chang phit de shape ဆိုတာက3 down 4 down trigon a wine ပါရှိသေးလဲ polygon เนาะအဲအမျိုးတွေကို shape လို့ခေါ်မယ်ပြီးတော့ကျန်တဲ့ကူက color အရောင်နဲ့ပတ်သက်ပြီးတော့လဲတို့လေ့လာမယ် texture နဲ့ပတ်သက်ပြီးတော့လဲတို့လေ့လာမယ်เนาะကဲဟုတ်ပြီအဲ့တော့ဒီ communication model ကတော့တို့ပြောလို့ပြီးသွားတယ်ဆိုတော့ဆရာညနေလောက်မှာcommunication model အောက်မှာเนาะ assignment လေးတစ်ခုတင်ပေးမယ်เนาะ assignment လေးတစ်ခုတင်ပေးမယ်အဲ့ဒီ assignment ကဘာဖြစ်မလဲဆိုရင် noise နဲ့သက်ဆိုင်တဲ့အရာတွေเนาะဆိုတော့ noise ကိုဘယ်လိုနားလည်ပြီးလဲဟဲ့ noise ဆိုတာဘာလဲဟာnoise ဆိုတာဘာလဲအတန်းနဲ့အာ sorry နားလေနားလေမူကိုဟန်တာအဟန်တာဖြစ်စေတဲ့ရာအာဟောဘီဟောဒီကျုပ်တင်နေနော်ကိုပြောလိုက်တဲ့တည်င်းစကားကဟာလာသူများစီမရောက်အောင်ဒါမို့ကောင်းကောင်းနားမလဲအောင်နော်အဟန့်သားတွေရှိနိုင်တယ်အဲ့ဒီအဟန့်သားတွေကိုတို့ noise လို့ခေါ်နော်အဲ့တော့ဒီတက်မှာ noise နဲ့ပတ်သက်ပြီးတော့ assignment ကခိုင်းလာတာရှိပါလိမ့်မယ်အားလားသူတင် semantic noise ဖြစ်လိမ့်မယ်နော်အဲ့တော့ဟာဒီဘယ်တစ်ခုလဲဆရာကရှာနေတယ်နော်အာ5 communication model မှာဟာဒီတွေ့ပြီဒီမှာနည်းနည်းရှင်းပြလိုက်မယ်เนาะဟာဘီသူကဘာမှသရှာခိုင်းလဲဝီကီပီဒီယာမှာသရှာခိုင်းတယ်เนาะဝီကီပီဒီယာမသိတဲ့လူရှိလားမသိတဲ့လူရှိမယ်ဆိုရင်ဒီမှာပြပေးလိုက်မယ်တို့ tab တစ်ခုသားမယ်ဝီကီပီဒီယာလို့ရိုက်ထည့်လိုက်เนาะ wikipedia.com လို့ရိုက် org ပါเนาะအဲဒီမှာဒါလေး click လိုက်ရင် wikipedia ရောက်သွားမယ်ပြည့်တဲ့အခါမှာသူပါကလောက်ခိုင်းလဲ read bar communication wise တဲ့နော်အဲ့တော့ wikipedia ကနေ communication wise လို့ရိုက်ထည့်လိုက်နော်ဟာလာ communication wise လို့ထည့်လိုက်အေးပိတ်သွားပြီဟာ communication wise ကပိတ်သွားပြီမှထွက်သွားပြီလားထွက်သွားပြီနော်သမချောထွက်သွားလို့လာနေပြီပါတစ်ချက်ပြောင်းဝင်လိုက်မယ်ခုနရှင်းပြမပြီးသေးဆိုတော့နော်โอเคတို့နည်းနည်းဆက်ပြောမယ်เนาะဗီဒီယိုထဲမှာလည်းပါသွားတော့ဒီမှာ communication noise နဲ့ပတ်သက်ပြီးတော့သူအာအခုနဝီကီပီဒီယာမှာသရှာမယ်ဟုတ်လားအဲ့တော့ wikipedia.org အိမ်မှာပါရှာမယ် communication noise နော်ဟာဒီ noise တွေထည့်လိုက်မယ်ပြန်ဒါလေးဖတ်မယ်တဲ့เนาะ psychological noise environmental noise physical noise ဟုတ်ပြီเนาะအဲ့တော့ဒီဟာတွေကခုနတို့သင်ခန်းစာထဲကအခေါ်အဝေါ်တွေတော့နည်းနည်းကွဲကောင်းကွဲမယ်เนาะဒါမဲ့သဘောတရားကတော့အတူပဲဟာလာအဲ့တော့အဲ့ဒါဖတ်ပါတဲ့ပြီးလို့ရှိရင်သူပါဆက်လုပ်ခိုင်းလဲ think about the diversity of cultures
International culture, PP Saya, walk culture, culture, ဥမာကွန်ပျူတာအတိုင်းဝိုင်းဆိုရင်သူရဲ့ဝတ်ကัลချာတမျိုးဖြစ်နိုင်တယ်နော်စကူးကัลချာကျောင်းနေတာမှာဥမာကျောင်းတစ်ခုနဲ့တစ်ခုကัลချာမတူတာလည်းဖြစ်နိုင်တယ်တချို့ကျောင်းတွေကတအားပြိုင်ဆိုင်များပြီးတော့ကျောင်းနဲ့ကျောင်းမကူညီကြဘူးအဲ့လိုဖြစ်နိုင်တယ် ကဲဟိုဘီဒီနေ့အတွက်အားလာပါပဲအားလုံးကျေးဇူးတင်တဲ့ကဲကဲတခုခုများရှိတဲ့လူကြံခဲ့လို့ရတယ်